bị đâu mấy biển lại bà mẹ đi đâu ra cô chơi toán lại bà rơ nga ye ti đuôi đâu nhí quay đề cả sẽ cho toán em bình đâu chỉ đau vô đất cả em xin đâu mà lô chân này mà là bà này ကိုကိုရှာမတွေ့ပြီလေသူ့ဘာငါတွေ့ခဲ့အိမ်မက်တွေမပြတ်တော့ချင်းငါရှိသည်များအိမ်အားနဲ့မာနာတွေရိုက်ချိုးကနေနာမခစားလေငါကောင်းမှလိုက်ပြီခေတ္တမြအကုန်ငါမနဲ့နေမကမာတာပြည်သူကြီးနဲ့ငါပြန်လက်ခံပေးမယ်ရင်တော့ငါရှိသည်များဖြစ်များပဲတွေကုန်လုံးဆက်ပြတ်ခဲ့ထိုင်ရာဒီထဲမှာရှိတယ်အမဲဆက်တွေကိုလည်းဖြတ်ခဲ့သူစိတ်မှုစိတ်မှမရှိနဲ့ငါမောင်းတာမနဲ့ဖြတ်ထိပဲချက်သူပြလာခဲ့ပါငါ
ยมาจอกเชรีเดวีเดเมียวก็ตอมมาลีโชมาเปียวจอนาบีรอเมเปียนไลบาเมนี่ดอยากูจั่วตวานไลบาโนกาเยตีด้วยโรยีกวยเรคาเซยแกตวานเดบิงโนชิดาวอเดซกาเลมชินโดมาโลจินเนมาลาบาเนချင်းလေးကတည်းလာပြီးဒေါင်းလို့ဆွဲကယူပါတော့နေမေးတဲ့မှာလဲပို့ထားတယ် Facebook မှာလဲ share တာလေရရထပ်ပို့ပြီးတော့နေဆုံးမမှုကစမ်းရိတ်ချိုးငါကြီးရွယ်တာမန်းနေလေ GDC က90ဟိုးကတည်းကလုံးလေးတွေကစငါမျက်လို့တာနေနဲ့ဖူးချက်ကချွေးသက်လေးတွေကစငါနဲ့မျောတာဖုန်းဆက်ရင်ပိတ်ဟောက်တဲ့တန်လေးတွေကစတွေ့တာဆဲပါနောက်လေးရောက်ကိုတွေ့နေချောခိုင်းလဲပြောနေဆဲပါချမ်းလေးဖြစ်လို့စိတ်တော့တဲ့ကသူကဖြစ်ပြောနေချင်းငါပြန်ချောဖို့ဆက်တဲ့ဖုန်းနဲ့အားလုံး Miss Call တွေဖြစ် 3D HD နဲ့101အဲ့ဒီရုပ်ရှင်ရုံတွေထဲမှာငါတို့နဲ့ခန့်တွေနဲ့ကြကြတာမတ်မီသေးတာနှစ်သိန်းဘောရပါစတွေလည်းဖြုံးပြခဲ့ကြတာရုပ်ရှိရုံကျဲမှာ MX ကသချင်းတဲ့တောင်းလို့ဆွဲကသူ့ကိုဖွင့်ပြတဲ့ကမျက်နှာလေးမှာပြုံးပြော်နေစေပါအရိုင်းခဲ့ဘူးလေမရုပ်ခဲ့ဘူးအချိန်ချဘူးလေမလုံရက်ခဲ့ဘူးမချူစင်ခဲ့တဲ့အနဲ့ကြောင့်မစိုးဘူးဘသူ့ဘက်ကမမစပြီးတောင်းမှပေးဘူးကြောလာပြီးတော့မေးပြလိုက်ပါမယ်မိတော်ရကိုချွတ်သွားလိုက်ပါတော့ငါရဲ့တီတွေ့လို့ကြီးခွေတဲ့ခါSay ya tuare bingo, she da wo de zaga le mi shi do, malo jin le, malaba ne, yeah.ချစ်လေးကတည်းလာပြီးတောင်းလို့ဆွဲကယူပါတော့ဒီမေးတွေမှာလည်းပို့ထားတယ် Facebook မှာလည်း share ထားတယ်ရရထပ်ပို့ပြီးတော့နေဆုံးမမှုကစတဲ့ချို့အကြီးရွယ်တာမန်နေ GDC ကနိုင်ရဲ့စာမရတာဘူးငါတဲကိုခွဲသွားရက်သူအချစ်ကိုဖြုတ်ချခဲ့သူချီချမ်းကိုလက်မလိုက်ခဲ့ဘူးငိုယိုးကတောက်ပြခဲ့တော့အချစ်ကသိမ့်မမိုက်တော့ဘူးတကယ်ဆိုလို့ချင်းသူကရရမှာရှုံမပေးတဲ့ဘူးညနေစားစားလို့တော့ဖြီးအာရရလွမ်းနေပြီခါခါတီးတီးမုန်းနေရှိလေခါခါရရတောင်းမှန်ပြီအချစ်ကိုနေနဲ့ထားတော့လေသူကမုန်းနေရှိုးနေပြီစိုးစားကစိတ်သက်ချနေတယ်နေမုန်းနေရှိုးနေပြီဒီဘက်ကလုံးသူပဲနဲ့ငါဘက်ကပါလို့ဖူးလေငါပြောမယ်နေချက်လာတဲ့သူတွေများကြီးငါတွေ့ဘူးတဲ့မတော်မှငါစိတ်မကူခဲ့နေကိုယ်ကငါရှင်မှုတဲ့နေပါထက်ကမျက်ရည်ချရင်ငါသားတွေကြုံနေအောင်ဝမ်းနေခဲပါတဲ့အောင်စိတ်လေးတဲ့ဆေးဆွဲတဲ့မိန်းသားတယောက်လို့ငါရဲ့ခန္ဓာဘဝကုလုံကိုသူပြုံးနေချဲမုန်ထားတယ်လို့ပိုင်သောပိုင်နေရှင်မဲ့ထဲဒီမိန်းသားတရားတွေရိုက်သွင်းပြီးငါတသက်လုံးငါစိတ်ကွေးပင်းစင်မဲ့ဖြစ်ဆုံးတွေကိုရှင်နဲ့ရိုက်သွင်းကြုံလာပြီးတော့မေးပြန်လိုက်ပါမယ်မိတော်ရကိုချွတ်သွားလိုက်ပါတော့ငါရဲ့တီတွေ့လို့ကြီးခွေတဲ့ခါSay ya tuare bingo, she da wo de zaga le mi shi do, malo jin le, malaba ne, yeah.ချဲလေးကတည်းလာပြီးတောင်းလို့ဆွဲကယူပါတော့ဒီမေးတွေမှာလည်းပို့ထားတယ် Facebook မှာလည်း share ထားတယ်ရရထပ်ပို့ပြီးတော့နေဆုံးမမှုကစတဲ့ချို့အကြီးရွယ်တာမန်နေ GDC ကနိုင်ရဲ့ဆုံးချိုးလာပြီးတော့မေးပြလိုက်ပါမယ်နေတော့ရကိုထွက်သွားလိုက်ပါတော့ငါရဲ့တီတွေ့လို့ကြီးခွေတဲ့ခါSay ya tuare bingo, she da wo de zaga le mi shi do, malo jin le, malaba ne, yeah.ဒီတစ်ချက်လေးကတည်းလာပြီးဒေါင်းလို့ဆွဲကယူပါတော့ဒီမေးတွေမှာလည်းပို့ထားတယ် Facebook မှာလည်း share ထားတယ်ရရထပ်ပို့ပြီးတော့နေဆုံးမမှုကစမ်းရိတ်ချို့ငါကြီးရွယ်တာမန်နေလေ GDC ကနိုင်ရဲ့တော့